စီလိုပစ္စည်းတင်ပုံမှုကြာစနေတယ်ဆိုတဲ့သတင်းတပုတ်ကိုတင်ပြပါအောင်မယ်။အခု2014 2015ဘဏ္နာနှစ်အစမှာပဲအရင်ဘဏ္နာနှစ်ကာလတူအချိန်ထက်ပိုပြီးရောကြနေကြောင်းမြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်အထွေထွေအတွင်းရေးမှူးကပြောပါရယ်။ပင်လေပြင်းဖမ်းဆီးမှုရောနေလာတာနဲ့မွေးမြူထုတ်လုပ်ရေးအပိုင်းမှာလည်းအစာရေိတ်ကြီးမြင့်နေတာတွေကြောင့်ပြည်ပတင်ပုံမှုကိုထိခိုက်လာတဲ့အကြောင်း ငါလုပ်ငန်းအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌဖြစ်သူဦးနေဦးကထောက်ပြထားပါသေးတယ်။ပြီးခဲ့တဲ့2023-2024ဘဏ္ဍာနှစ်ဈေးရွက်ပစ္စည်းပြပတေပုံမှုကိုအမေရိကန်ဒေါ်လာတန်900ရရှိဖို့တက်ဆိုင်ရာဝန်ကြီးဌာနကမှန်းထားခဲ့ပေမယ့်လက်တွေ့မှာတော့တန်930ကျော်ဖို့သာတင်ပို့နိုင်ခဲ့ပါသေးတယ်။အခုနှစ်အတွက်လည်းဆက်လက်ကြာဆင်းနေမည်ဆိုရင်တော့ဘဏ္ဍာနှစ်ကုန်သည့်တန်900အောက်ကိုရောက်သွားနိုင်ကြောင်းငါလုပ်ငန်းအဖွဲ့ချုပ်ကပြောထားပါသေးတယ်။ အခြေ၂၀၁၂နဲ့၂၀၁၃ခုနှစ်တည်မှာတော့ရေတွက်ပစ္စည်းတင်ပို့မှုဟာစံချိန်တင်ဝငွေရရှိခဲ့ပြီးအမေရိကန်ဒေါ်လာတန်း600000ကျော်အထိရှိခဲ့ပါတယ်ရှင်။